ချင်ပြင်းနယ်ပလောဝတ်မြို့နယ်မှာမဲစင်းမှာနမယ်ပါပြီးမြို့နယ်ပြင်ပရောက်ရှိနေတဲ့သူတွေကိုကျိုသိမ်ပဲထဲ့နိုင်ဖို့စီစဉ်နေတယ်လို့ချင်ပြင်းနယ်စီမင်းတရားကြီးနဲ့လျှက်ရှိဆက်မှုလက်မှုဝန်ကြီးဦးစွတ်ထက်ကဒီဝီကိုပြောဆိုပါတယ်။သူတို့ရောက်နေတဲ့မြို့နယ်တွေမှာပုံစံ15ထုတ်ပြီးကျိုသိမ်ပဲပေးလို့ရအောင်တက်ဆိုင်ရာမြို့နယ်နေရဲနှိမ့်နိုင်ပြီးစီစဉ်ပေးနေတယ်လို့ဝန်ကြီးကပြောဆိုပါတယ်။ကျိုသိမ်ပဲလက်မှတ်ပုံစံ15ရှောက်ထားရမယ့်နောက်ဆုံးရက်ကအောက်တိုဘာလ25ရက်နေ့ဖြစ်ပါတယ် ချန်ပီနယ်ပလောဝမြို့နယ်အတွင်းမှာမဲရုံတွေအတွေ့လိုအပ်တဲ့ပြ iss တွေကိုတော့ပြေစုံအောင်ရောက်နေပြီလို့ဆိုရတယ်ရွေးကောက်ပွဲကော်မရှင်ကအကောင်းဆုံးပြင်ဆင်နေတာတွေတော့ရှိတယ်လို့ခွန်မီးချင်းမြို့နယ်စုများရေးရပေါင်းစည်းညှိနှိုင်းရေးကော်မတီ KACC ကဒုဥက္ကဋ္ဌစောမြကဒီဝီကိုပြောဆိုပါတယ်ပလောဝမြို့နယ်မှာ2020ပြည့်နှစ်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲအတွက်မဲရုံပေါင်း156ရုံယာထားပြီးစာနာမဲ့ပေးပံ့ဝင်ရှိတဲ့သူ 62859รอบที่จองชิ้นปิในอสูรทังก็ได้ตีออกมาแล้วครับเนี่ย